ကျေးဇူးတော်ရှင်အေကမဟာပါဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်17ရက်12လ60ခု2နေ့ဟောကြားဆုံးမတော်မူသောပါဏိတာနင်းစသေဝနာမင်္ဂလာတရားတော်ဓမ္မရင်မှတ်เสียကမိမိကိုယ်မိုက်နေတယ်ဆိုတာလည်းမိမိသိဖို့ရာအရေးကြီးပါတယ်မိမိကိုယ်လိမ်မာနေတယ်လို့မိမိသိဖို့လည်းအရေးကြီးပါတယ်ဒါဖြင့်ဒီအိဗေကမိမိကိုယ်မိမိုက်တာသိမှသာလျံဖို့ဓမ္မမိမိကိုယ်မိမိလိမ်မာရသိမှဖို့ဓမ္မဆိုတဲ့စာသည်မိုက်ဓမ္မမှန်သိတယ်ဖို့ဓမ္မပဲလိမ္မာရာလိမ္မာမန်သိရင်လေဘုဒ္ဓံတာပဲဆိုတော့ဘုရားပဲနေရာမှာဟောခဲ့ပါလိမ့်မလို့လို့ဆိုလို့ရှိရင်ဖြင့်မိဝဲတဲ့တာကိုမိဝဲလို့ရှိရင်ဖြင့်လိမ္မာရယ်ဆိုရမှာမမိဝဲတဲ့တာမိဝဲခဲ့တော့မိုက်တယ်ဆိုရမှာမိဝဲတဲ့တာမိဝဲခဲ့တော့မမိဝဲတဲ့ဓာမိဝဲခဲ့တော့အဲ့ဒါမင်းသားသုံးပါတကကျေတို့ဒီနှစ်ကလည်းဟောခဲ့နော်အသေဝနာစဗာဒနာပါဏိတံနိစ္စေဝနာပူဇာစပူဇာနေယနာဣတမဟာဗုဒ္ဓမံလို့ဘုရားရှင်ကရမကြီးကဟောထားတော့ကိုရှင်းရှင်းလေးတကကျေတို့တကသစ်တို့ဥသာဘူးတို့မှတ်ရှာကပုဂ္ဂိုလ်ကမိုက်တာလားပုဂ္ဂိုလ်သံဃာမှာကိန်းတဲ့တရားကမိုက်တာလားဆိုတာလဲဝေဖန်ကြတယ်မှန်ပါဗျာဘယ်သူကမိုက်တယ်ထင်ကြလဲပုဂ္ဂိုလ်ကမိုက်တယ်ဗျာ။အော်ပုဂ္ဂိုလ်ကမိုက်တယ်ဆိုတာမဟုတ်ပါဘူးမှန်ပါဗျာပုဂ္ဂိုလ်သံဃာကိန်းတဲ့အဝိဇ္ဇာကိန်းရင်မိုက်မှာပဲမှန်ပါဗျာဝိဇ္ဇာကိန်းရင်မှန်ပါဗျာလိမ္မာမှာပဲဆိုတော့ဩအဝိဇ္ဇာကိန်းလို့ရှင်မိုက်တာပဲဝိဇ္ဇာကင်းအောင်နေလို့ရှိရင်လိမ္မာရာပဲဆိုတော့ဩလိမ္မာရတရားမိုက်တဲ့တရားကလိမ္မာရနဲ့မိုက်တာဆိုတာပုဂ္ဂိုလ်နဲ့တခြားစီပါကလားဆိုတော့ဥစ္စာဥလာဘူးလို့မှတ်ရတယ်မှန်ပါဗျာလိမ္မာရပုဂ္ဂိုလ်ကမိဝဲတဲ့တာမိဝဲတယ်မိုက်တဲ့ပုဂ္ဂိုလ်ကမမိဝဲတဲ့တာမိဝဲတယ်ဆိုတော့ပူဇာစပူဇာနေရတာလိမ္မာတဲ့ပုဂ္ဂိုလ်ကမှုဝဲတဲ့တာမှုဝဲတယ်နော်မှန်ပါဘူးပူဇော်တဲ့တာကိုပူဇော်ပါဘူးမိုက်တဲ့ပုဂ္ဂိုလ်ကမှုဝဲတဲ့တာမမှုဝဲပူဇော်တဲ့တာမပူဇော်မမှုဝဲတဲ့တာမှုဝဲမပူဇော်တဲ့တာပူဇော်ပြီးကြတာနေတော့ကြောင့်သူ့အတွက်ကမိုက်တယ်ဆိုရမှန်ပါဘူးဒါပြန်တကယ်ဓမ္မတို့ဒီမှာရှင်းရှင်းမှတ်ထားဖို့ရာကပုဂ္ဂိုလ်ဆိုတာပင်လို့ကမရှိပါဘူးမှန်ပါဘူးသင်္ခူရကလည်းခန္ဓာကိုယ်ထဲမှာယုံနံတရားတွေသာရှိတယ်ဆိုတာကတိတုတည်ပြီးသားပါအဲ့ဒီတရားကမိုက်လို့ရှိရင်ပြန်မိုက်ကြပဲအဲ့ဒီတရားကလိမ္မာလို့ရှိရင်လိမ္မာပါဗျာဒါဖြင့်ဒကာဓမ္မတို့လူလိမ္မာနဲ့လူမိုက်ဒီကားလို့ဆိုလို့ရှိရင်ဖြင့်လူရဲ့လို့မရှိဘူးပုဂ္ဂိုလ်တ attva လူရဲ့လို့မရှိတော့တရားကမိုက်တာကိုမှုဝဲလို့ရှိရင်ဖြင့်အဲမိုက်ရမှာပါတရားကလိမ္မာရာမှုဝဲမိလို့ရှိရင်အဝိဇ္ဇာမှုဝဲမိရင်ဘယ်နဲ့ဆိုရ။အဝိဇ္ဇာမှုဝဲမိရင်ဘယ်နဲ့ပါဗျာ။ဒါမေးတာဖြင့်ဒကာဓမ္မတို့ပုဂ္ဂိုလ်သတ္တဝါနဲ့ဒကာကျွယ်ဆက်တွေ့သေးလား။ဆင်းသာကြည့်ပါဒကာတဲ့ဒကာကျွယ်တို့ကဆင်းသာကြည့်ပါလူကြီးတွေပဲ။အဝိဇ္ဇာရဲ့ဘဝနဲ့ရောက်လာလို့ရှိရင်ဖြင့်သူမိုက်တဲ့အလုပ်လုပ်တော့တာပဲ။ဘယ်နဲ့ပါဗျာ။အဝိဇ္ဇာရဲ့လို့ဝန်ထဲရောက်လာတဲ့အခါကျတော့ရှင်ဖြင့်ဒီမှာတဲ့အလုပ်သေးကြီးမလုပ်ဘူးလားလုပ်ပါဘူးအဲ့တော့ကို့မှာဒကာဓမ္မတို့ငါသည်ဘာလလားပန္တိတလားဆိုတာဝေဖန်ရမယ်မိုက်တာမင်းဝန်ထဲမှာမိုက်သောတရားကိန်းနေလို့ရှင်ဘယ်နဲ့ဆိုပါဝန်ထဲမှာဒီမှာတဲ့တရားကိန်းနေလို့ရှင်ပန္တိတပဲဆိုတော့ဩပန္တိတတို့ဘာလဲဆိုတာဘာပါလိမ့်မလဲအောင်းနေတယ်ဝန်ထဲမှာကိန်းတဲ့တရားကိုသုံးပြည့်ချက်ချရမှာကိုလို့မှတ်ရမယ်မှန်ပါဗျာဘာသုံးပြည့်ချက်ချရမလဲဝန်ထဲမှာကိန်းတဲ့တရားကိုသုံးပြည့်ချက်ချရလိမ့်မယ်လို့မှတ်ထားကြသံပါမှန်ပါဗျာ
တရားနှလုံးသွင်းကြတရားနှလုံးသွင်းကြမိုက်တယ်ဆိုတော့ဝိနည်းမှာဝိဇ္ဇာကိုဆိုပါနေပါတယ်ဆိုတော့ဝိနည်းမှာဝိဇ္ဇာကိုဆိုပါကောင်းပြီဒါဖြင့်မိုက်တဲ့ပုဂ္ဂိုလ်ဒီမမိဝဲစံတာမိဝဲတယ်ဆိုတာမိုက်လို့ပဲမိဝဲစံတာမိဝဲတာဒီနေမှာလို့ပဲမဆိုနိုင်ကြဘူးကောင်းပြီဒါဖြင့်ဓမ္မရေ၌ခန္ဓာ၅ပါးယုံ난တရားတွေရှိအဲဒီခန္ဓာ၅ပါးယုံ난တရားတွေကိုယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲသတ္တဝါပဲသင်နေလို့ရှိရင်ဒါအဝိဇ္ဇာကြောင့်ဖြစ်လာတာဒီချိန်မှာမိမိဒီပါချိန်ပါလေးမလုံးမလို့ရှိရင်ဖြင့်အဇေဝနာစပါရဏာယောက်ျားမိန်းမကိုတကယ်ခင်ဗျာမိဝဲပိဋကလာနေတဲ့တွေ့အဝိဇ္ဇာကမိဝဲနေတဲ့တဲ့အဇေဝနာစပါလနာယောက်ျားမိန်းမတွေကိုခင်ဗျာမင်းပြောကျင်ပြောဆိုရင်ရကြောင်းကြဆရာရဲ့လို့မိမိဝန်တဲ့ကသင်နေလို့ရှိရင်အဲ့ဒီအချိန်မှာမမိဝဲစင်တာကိုမိဝဲနေတဲ့တွေ့အဇေဝနာစပါလနာလို့မှတ်လိုက်ပါဘုရားမမိဝဲစင်တာမိဝဲနေတဲ့တွေ့မရှိတာတော့အရှိလို့ပြီးမိဝဲနေတဲ့တွေ့ကဲကိုယ့်အကိုသိကြတယ်မှန်ပါပါဘုရား။ဟောဒါမိုက်ချိန်ပါလားဆိုတာတရားကျွေးသိကြဘူး။သိကြပါဘူး။ဘယ်သူကမိုက်ကြတော့လို့တရားဓမ္မတွေကမေးလို့ရှင်းပြမသိလို့မိုက်မိတာပဲ။မသိရရင်ညာမှာမသိတာကဝိညာဉ်မိုက်ကြကသင်္ခါရတွေသာဖြစ်မသိတာကဝိညာဉ်မိုက်ကြရအင်းပါဘုရားဒါသိရင်းမိပြီဘာဝင်ရင်းမိဒီချိန်မှာအသေဝနာစပါရဏမဲဗျာဒီချိန်မှာပါပါလေယောက်ျားတွေမိန်းမတွေဖြင်းနေတဲ့ချိန်မှာတဲ့တကယ်ယောက်ျားတကယ်မိန်းမတကယ်သားတကယ်သမီးဖြင်းနေတဲ့ချိန်မှာဘယ်ပါဠိတော်တဲ့သွင်းကြမလို့ပါရဏာသူမသည်အသေဝနာစယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမရဲ့တော့သင်္ခါရမြင်ရပြီးမိဝဲနေတဲ့တွေ့အသေဝနာစပါရဏံဖြစ်ပါလေမှန်ပါဗျာသဘောကျပါဗျာယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမတကယ်သင်္ပေးတကာတော့မိဝဲနေတဲ့တွေ့တဲ့ကြောင်းကြနေတဲ့တွေ့ဆိုရင်နေတဲ့ကျွဲ့ဘယ်နဲ့ဆိုကြပါအသေးဝနာစဘာဝနာဆိုတာအဲ့ဒါတကယ်ကျွဲလို့ဥလာဘူးလို့ဩငါအိမ်မနေပြီဒီကလာဘာလို့နေပါလိမ့်မလို့မမင်းနဲ့တော့အသေးဝနာစဘာဝနာဟိမှန်ပါပါဘယ်လိုမှတ်ကြမရှိမှမရှိတာကြီးပဲယောက်ျားမင်းမှမရှိတာကြီးကိုယောက်ျားမင်းမှလုပ်ပြီးဒီကလာခင်မင်းကျင်လာဆိုရင်အကြောင်းကြဟဲဆိုတော့အဲ့ဒီဘာဝနာသမတ်ကြီးအဇေဝနာစမမိဝဲတဲ့ယောက်ျားမိန်းမတွေကိုမိဝဲပြီးကြတာနေတဲ့တွေ့အဝိဇ္ဇာနဲ့အရှင်မနေတဲ့တွေ့အဇေဝနာစဘာဝနာဖြစ်ပါလေအနိစ္စရခအနတ္တဖြစ်တာတွေကိုယောက်ျားမိန်းမလုပ်တော့ကြောင့်အဲ့ဒီမိဝဲကြရာကိုမိုက်ကြအဝိဇ္ဇာကမိဝဲနေတော့ကြောင့်အဇေဝနာစဘာဝနာရင်းနေပါလားပါတယ်တော့အသေဝနာစပါရဏံတဲ့ဒကာဓမ္မတို့ဩတို့ရထားတဲ့ပါဠိတို့မှာမိုက်ချိန်ကိုလည်းတို့မသိဘူးအင်းလိမ့်သွားတဲ့ချိန်လည်းမသိပါဘူးမသိတော့အိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဒါတွေသွားလည်းစိတ်မချသမီးလည်းအိမ်မှာနေလည်းစိတ်မချသူစီကြီးမိဝဲစိတ်ကရောက်နေတာကိုဖြူဝဲတယ်ဆိုတာအဲ့ဒီရောက်တဲ့စိတ်ကဘာလဲဆိုသာသမိမဟုတ်တာသာသမိလုံနေတဲ့အဝိဇ္ဇာပဲအဝိဇ္ဇာဆိုတာမိုက်တဲ့တရားလားလိမ်မာတဲ့တရားလားမိုက်တဲ့တရားပါဒါပြန်ဒီအချိန်ပါလိမ်မာလိမ့်လို့ဟောပြမပြရလေဒီကကျွဲဒီကဓမ္မတို့ကျွတ်တဲ့အိမ်မှာပါကျွတ်တော့ကျွတ်တဲ့အိမ်ကျွတ်တော့သာသမိနဲ့ကျွတ်တော့တူနေတာဘာဖြစ်စီသေးဆုံးလို့မသိတဲ့ပုဂ္ဂိုလ်ကပြန်ဘာပြန်မှမရှိဘူးလို့သူစိတ်ထဲဥပါအောင်ခြင်းမခြင်းခြင်းပါဘုရားခြင်းပါခြင်းနဲ့တတံမြာလုံးကဒကာဓမ္မတွေဘယ်ခါကာလမှာယောက်ျားမိန်းမအစ်စ်ကလည်းမရှိဘူးမှန်ပါဘုရားတခုသားတရားဖြစ်ပြီးတခုသားတရားပြက်တခုသားတရားဖြစ်ပြီးတခုသားတရားပြက်
ကျလည်းပြလည်းဆက်လိုက်ပြလိုက်ဒီကဆက်မနေဘူးလားမိစ္ဆာတရားတွေကဆက်မနေဘူးလားအဲ့ဒီဟာတော့မမိဝဲမိဘူးသာသမီဖြစ်နေပဲမိဝဲ၃ဆောင်မိတယ်ဆိုတော့အဇေဝနာစမမိဝဲတဲ့ယောက်ျားမိန်းမအစရှိစီတော့နိုင်သေဝနာမိဝဲနေတော့ကြောင့်အဇေဝနာစဘာလနာဖြစ်ပါ့သဘောပါအဇေဝနာစဩတရားဓမ္မတို့သံဃာလုံးမှာကျက်တည်းပါဘယ်လူများဘယ်ပါဠိတော်တိုင်းတိုင်းညင်ညွတ်ပြီးနေခဲ့ပါလိမ့်မလဲလို့ဥဒ္ဓဘုကဲခတ်ဆံဟောကြပြီဟောကြပြီတရားဓမ္မတို့အဘေဝနာစဘာဝနာနဲ့ဒီစိန်ကုန်ခဲ့ဟုတ်ပါပါခိုင်းဒီလိုနဲ့ပဲနေရှင်လည်းရင်းများပြီးသားတွေသမီးတွေမြီးတွေမြစ်တွေထွန်းကားပြီးဒီကလာနောက်ဆုံးပိတ်အမေဖေလုပ်တဲ့ပုဂ္ဂိုလ်တွေခေါင်းထဲဝင်ကြတော့အဲဘာမသာတွေပါလဲမလို့ဆိုတော့လူမိုင်းမသာဘယ်လိုဆိုကြလူမိုင်းမသာလက်တကားကျွဲဆရာရန်သမားရင်အမှန်ထုတ်ပြောပြီအမှန်ထုတ်ပြောတဲ့အခါကျတော့ဩနေတုန်းကလည်းလူမိုက်ဟုတ်လားသေတော့လေလူမိုင်းမသာလူမိုင်းမသာဖြစ်သွားဘာလို့ကျင်နေတယ်တော်ဘုန်းကြီးကဒကာတော်မတွေနာနာကြီးပြောတာလားပါဠိတော်နဲ့ညီပြောတာလားအဲသုတ္တနိပါတ်ပါဠိတော်နဲ့ညီပြောတယ်ခင်ဗျားတို့မှတ်ထားတဲ့ဥစ္စာပြင်မင်္ဂလာသုတ်နဲ့ညီပြောတယ်မှန်ပါဗျာတပည့်ကြပါဗျာအင်းဘာနဲ့နေကြပါလိမ့်ဒါရင်ပူဇော်စပူဇော်နေရနာမဖြစ်ပါဘူးပူဇော်စပူဇော်နေရနာကိုမဖြစ်ပါဘူးဆိုတော့ဩခင်ဗျားတို့ဒီတစ်နေ့လုံးအနေနဲ့အဇေဝနာစဘာလနာအသေးနဲ့အဇေဝနာစဘာလနာသေးတဲ့ခါသသေးတယ်သမီးသေးတယ်မိသေးတယ်ဆိုလို့ရှိရင်မြေကြီးငယ်ကြကြတယ်ကြပါပါတကယ်ကယုံနာဖြစ်ဖြစ်ဒီပဲလို့ရှုမိရလားမရှုမိတာဒီကြရတယ်အသေးသူများသေးပြန်တော့လည်းအဇေဝနာစဘာလနာကိုယ်ကဖြစ်ရတယ်ကြပါပါကိုယ်သေးပြန်တော့လည်းတခါမှဒီအိဋ္ဌာတွေဒုက္ခတွေနတ်တာတွေပြိုးမိတယ်မရှိတော့ဘူးငါအာဇေဝနာစဗာရဏံတယောက်တော့ပြုတ်ပြန်မဟာတခါကျော်သွားပြန်ပြီအမလီရာတဲ့ငရဓမ္မတွေမသာရီဖို့နေရတာပြန်စက်နဲ့မြှပဲလို့တခါသိစူးစမ်းပြန်မလိုက်တယ်မသာလည်းမလိုက်ရမလိုက်နိုင်မှာတော့မလိုက်ရဘူးပေါ့ဗျာမကောင်းလို့လိုက်ရတယ်မသာရီလည်းမနှဲတော့ဘူးပေါ့ဗျာနှဲပါဘူးဟာဗာမသာရီများကြုံတော့မဲလို့ရှိရင်ဘယ်နဲ့ဆိုပါအဲမမိဝဲတဲ့ကမိဝဲတော့တဲ့လူမိုင်းမသာတွေပို့ရတာများတယ်ဘယ်လိုဆိုကြပါသေသေးချာချာညာနဲ့ဆက်လာမှဒီတရားဟုတ်ပါလားသူသာသမိဟူသောအမှတ်ကိုဖြုတ်ပြီးတကာလအဝိဇ္ဇာဖြုတ်သာသမိဟူသောအမှတ်ကိုဖြုတ်ပြီးတကာလသေသွားရှာသလားငါဟူသောအမှတ်ကိုဖြုတ်ပြီးတကာလသေသွားရှာသလားငါမှဖြစ်ရလေခြင်းဆိုတာနဲ့မေးပြီးငါမှဖြစ်ရနေခြင်းဆိုတာနဲ့သေကြလားလို့မေးကြည့်တဲ့အခါကျတော့ပုဂ္ဂိုလ်တ attva တခါလည်းမရှိတာကိုအရှိလို့ပြီးတဲ့ကာလမိုက်သွားလိမ့်မယ်မှန်ပါဗျာမရှိတာကိုဒါဖြင့်ဒီမသာဘာမသာခေါ်ကြမယ်လူမိုက်မသာပါဠိလိုသုံးတော့ပါတဲ့ခါကျော်ရေခုမှတငယ်ပြန်သင်နေတယ်လို့ငို့တို့မင်္ဂလာတို့ခွင့်ပြသင်တော့ရှိသေးတယ်လို့အမေမနေနဲ့ဒီချိန်လေးပြင်မိတာကိုတော်သေးအောင်မေးမမေဒီမင်္ဂလာတို့တိုင်းကိုပဲခင်ဗျားတို့ကမဖြစ်လာလို့အခက်ကြီးကြုံနေတယ်လို့ဆုံးဖြတ်ချက်ချရမှာနော်ခေယောကြမိမဆိုတာတကယ်ရှိမရှိမိစ္ဆာဒုက္ခနာတ္တတွေတော့တကယ်ရှိတာတွေကိုမှုဝဲသေးသွားလို့ရှိရင်ဒါတွေနှလုံးသွင်းသေးသွားတယ်မှုဝဲတယ်ဆိုတော့ငုံသွင်းတာပဲအဲ့ဒါကြတော့ပူဇော်စပူဇော်နေရနာပါဠိတာနိစ္စသေဝနာဖြစ်ပညာရှင်များမိဝဲတာအဲ့အနိစ္စအနိစ္စလို့သိတာဒုက္ခဒုက္ခလို့သိတာအနတ္တအနတ္တလို့သိတာပညာရှင်များမိဝဲတာအဲ့ဒါကြတော့ပူဇော်စပူဇော်နေရနာပူဇော်တတ်တာကိုပူဇော်သွားဓမ္မတွေပူဇော်သွားအနိစ္စဓမ္မဒုက္ခဓမ္မအနတ္တဓမ္မတွေပူဇော်ပြီးဒီကလာသွားကျေနပ်ရသေးတဲ့ဆရာငါဒီလေးပဲလို့နေငါသားလေးပဲလို့နေမဆိုမပူဇော်လိုက်တာပူဇော်သေးသွားတယ်လူမိုက်မသာမှန်ပါဗျာမိမိကလားမိမိကလားဘာမသာနေလဲခင်ဗျာသုတ်တန်သွားကြင်တော့မသွားပါနဲ့ဗျာနမဲဆိုးလာတယ်နမဲဆိုးလာတယ်လူမိုက်မသာနဲ့တော့မသွားကြပါနဲ့ဓမ္မတို့
မြမမသာဆိုလို့ရှိရင်ဒီဘုန်းကြီးတွေပြန်ပြီးဒီကရအဲရေတရားမြဝေညာဆိုတော့လူမိုက်ပေါ်ရလမ်းကပဲလေးပါမှန်ပါဗျာကျွလန်းလိုလမ်းမြင်သေးရဲ့မှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေဒီဝိပဿနာကင်းရင်အဝေဝနာစပါရဏမှန်ပါဗျာဝိပဿနာကင်းရင်ဆက်ကျွအိမ်မြနေခြင်းမျိုးရှိရဲ့မရှိပါဘူးဗျာဆိုတော့လည်းမိုက်ရစမသက်သေးတော့ပျော်သေးတာဘုရားပျော်ရပါဘူးရိမ့်နေကအိမ်မလူမဖြစ်ရတာကိုပါတော့အိမ်မမဖြစ်ရတာငါကဘာတော်တုံးတာသာပဲတော့ဘာတော်သမီးသားလေးကဘောဓာရရမြည်လေဟုတ်ကဲ့လားဗျအိုးဟုတ်ပါတယ်ကျုပ်သမီးကြီးကမွေးတာပါမိုက်လိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့သဘောကျပါလားမိဝဲစင်တာမိဝဲနေတာလားမမိဝဲစင်တာမိဝဲနေတာကတည်းကဘုန်းကြီးရဲ့ရှုပ်ချပြောတာကခင်ဗျားတို့မိုက်ပုံကလွန်နေသလားကျင်းကြပါလားကဲတော့ဖြင့်တရားဓမ္မလေတဲ့တသံမြာလုံးမှာယောက်ျားမိမဆိုတာပြောတာရှိတယ်တကယ်ရှိတာမဟုတ်ပါဘူးနော်တကယ်ရှိတာမဟုတ်တော့ဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ရုပ်ကလေးဖြစ်လိုက်ဖြစ်လိုက်ပြဲလိုက်နာမ်လေးဖြစ်လိုက်ရောအင်းမိစ္ဆာလေးတွေဒုက္ခလေးတွေအနတ္တလေးတွေဒုက္ခသစ္စာလေးတွေဆိုတာမသိကြဘူး။အဲ့ဒါလေးတွေရှုပြီးနေတဲ့အခါကျတော့အင်းပါဏိတံကိုမှုဝဲနေတာမှုဝဲနေ။ဒါလေးတွေရှုနေတော့ဗါတဲ့ပါဏိတံဖြစ်နေလို့မှုဝဲနေတာမှုဝဲနေတယ်ဆိုတော့ဣဒ္ဓဣဒ္ဓမှုဝဲခြင်းဆိုဥတ္တမမြတ်သောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရောက်ပြီဟောတိကြီး။ဒီလိုလို့တော့နိဗ္ဗာန်မင်္ဂလာရောက်ပါပါဘုရားတော်ကြပါပါဘုရားဒါဖြင့်ဒီနေ့ဘုန်းကြီးပါသင်လိုက်တော့ဆိုရင်တကယ်ကျွေရင်းကြည့်ကြည့်ရင်းပါပါသင်လိုက်ပါလိမ့်မယ်မင်္ဂလာဆုံးဩအသက်ဘယ်လောက်ရှိပါလိမ့်အသက်ဘယ်လောက်ရှိပါလိမ့်မလဲဆိုတော့60ကျော်ပြီတကယ်ဟုတ်တော့မဆွဲလိုက်ဘူးလားမင်းကဥမမင်္ဂလာဆုံးရှိသေးလားလို့ဆိုဦးစုံဥမမင်္ဂလာဆုံးဒီနေ့မှစတတ်တာမဟုတ်ပါဘူး။ဒီလိုတော့ကစားတဲ့မှာသာလျှောက်ဖတ်တတ်တာလားရှိတာခန္ဓာရင်းနဲ့မဆက်တတ်ဘူး။အခုတော့ခန္ဓာနဲ့ဆက်တတ်ပလား။ဆက်တတ်ပါဗျာ။ဒါယောက်ျားတွေမိန်းမတွေတွေ့ပြီးကြလာနေတော့ဒါယောက်ျားတွေဒါမိန်းမစစ်ဒါသားစစ်သမီးစစ်ဆွေးစစ်မျိုးစစ်ဆိုတော့အိစ္ဆရကနတ္တတွေကိုသာသမီးစင်မင်းညာကလုံနေပြီးပေါင်းတဲ့နေကြတဲ့ကောတကယ်ပြင်းနေတဲ့ကဥပအောင်ရွတ်ဆန်းပြန်။ဒါမှားသေးမမပါဘူးတခါကျော်လို့ဘုလားဘုလိုမားနေတာမမပါဘူးဗျာမမီဝဲကြင်တာဟုတ်မရှိတာမီဝဲနေတယ်မရှိတာမီဝဲတာသိလို့လားမသိလို့လားမသိလို့မသိတာကဝိဇာဗျာသဘောကျမသိတာကဝိဇာမီဝဲတာကမိုက်တာသဘောကျမီဝဲတာကမိုက်တာဖြစ်နေတော့ဒီစီပုဂ္ဂိုလ်ပဲပါဠိတော်ရဲ့သုံးမှာမယ်ဘာရဏမိတ်ကွာတဲ့အပြေနာစမမီဝဲတဲ့လားမီဝဲနေတယ်ရှင်းလားရှင်းပါပါအဲ့တော့တတိယတို့ဘုရားသူသူနဲ့တွေ့သစ္စာလေးပါးတရားတွေဘုရားရင်ဟောဘာကြောင့်ကျွတ်တမ်းဝင်ပါလိမ့်မလို့ဆိုတော့အိုးဒီတိုင်းဖြစ်နေလို့ပါပါဘယ်တိုင်းဖြစ်နေပါလဲဘာရီလေးရောက်လိုက်ပါဩဒါဖြင့်ဟိုဘုရားတွေလွန်တာကားကြမ်းပါဦးအခုတော်မှဒီဆရာသမားနဲ့တွေ့လို့ဒီချိန်လေးမှာမှရိစ္ဆာအတေနာစဘာရဏံဆိုတာသိတာဘူးမှန်ပါဗျာအတေနာစဘာရဏံဆိုတာဒီချိန်လေးတော်မှခုမှသိပါတယ်ဆိုတော့ဒကာကျွဲကမနာပါနဲ့မှန်ပါဗျာမင်းသာသူစတင်ရသေးတယ်ကျတော့ခုမှသင်္ဘုံကြီးရှိသေးသလိုလိုသူများကပြောတော့ပါဗျာသင်တို့တော့သင်္ဘုံကြီးထဲမှာနိဗ္ဗာန်ရောက်တရားတွေကိုမှမယူတာမဆတာလို့ဖြစ်နေတာဟုတ်လားကွာမှန်ပါဗျာကဲခုရှင်းရမလားရှင်းပါဗျာအဲ့ဒါဖြင့်အတ္တုနာစပါရဏံဆိုတဲ့ယောက်ျားမင်းမမဟုတ်တော့ဘူးယောက်ျားမင်းမမှတ်ပြီးခင်မင်းနေကြရင်ဘာဆိုကြကဲဒီကဩန္တရာအိဋ္ဌာတွေပဲဒုက္ခတွေပဲအနတ္တတွေပဲလို့သမယခန္ဓာရှိစုကိုယ်ခန္ဓာရှိစုငါသူပါယောက်ျားမိန်းမဆိုတာမရှိပါလားလို့ဥပဒနာညာနေနဲ့ရှုနေတဲ့အခါကျတော့ပန္တိတာနင်းစသေဝနာမှန်ပါဘူးဘယ်လိုဆိုကြပါ့မလဲဩပညာရှိမှုပညာရှိမှုဝဲလိုက်တာမှုဝဲနေတယ်ဆိုတော့
ဧကံဤသို့မှုဝဲပြန်တာမှုဝဲလိုက်တာမှုဝဲနေတဲ့ဥတ္တမညတ်တဲ့နိဗ္ဗာန်မှုဆိုတော့မင်္ဂလာမင်္ဂလာမီဒီဟောတိရှင်ညတ်သောနိဗ္ဗာန်မင်္ဂလာကြီးရပါလေမှုဝဲတဲ့နာမှုဝဲတော့ပါတဲ့ဒါပြန်ပြောရတဲ့ဓာတ်မှာမင်္ဂလာသုတ်တိုက်နေတဲ့ပုဂ္ဂိုလ်တွေမင်္ဂလာပုတ်မှာအသေဝနာစပါရဏံကတင့်နာပါဗန္ဓိကံနဲ့စသေဝနာကနှင့်နာပါတင့်နဲ့သေးသွားတယ်နှင့်မရောက်ဘူးပါပါဘယ်နဲ့ဆိုပါအာတကတဲ့လွန်လွန်ပုံပြခြင်းမလွန်မလွန်ဘူးလားနောက်ကတရားတော်ကလည်းမလွန်ဘူးလားဘယ်လိုရတော့ပါဠိကငယ်တုန်းကလည်းရတာတော့ပဲဒီဥစ္စာနော်ငယ်တုန်းကပဲရပြီးသားများတော့လေရတာပဲရှိတာပဲတရားကျွေးတရားကဆောင်ရမှာတရားကဆောင်ရမှာလို့သိရတာသိပြန်တော့လေပုဂ္ဂိုလ်ပဲလှဲ့ပုဂ္ဂိုလ်ကမိုက်တယ်လို့ထုံးစံများရှိရဲ့အကျဉ်းတရားကပိုက်တာမဟုတ်လားပုဂ္ဂိုလ်ကငုကိုကရှိရဲ့အဲမိုက်တယ်လိမ္မာတွေကမိုက်ကြကဝိဇာလိမ္မာတွေကဝိဇာဒီငုကကျဲလဲနေတာခင်ဗျားတို့ကပုဂ္ဂိုလ်ပဲလှဲ့လဲလှဲ့လဲသွားတော့ပုဂ္ဂိုလ်ကငုပဲလည်းမရှိဘူးမိုက်လည်းမမိုက်ပါဘူးသဘောကျငုကတော့တကယ်ရှိဟုတ်ပါရဲ့တကယ်ကြီးမှာဘုရားကြီးကမိုက်တယ်လို့ဆိုရရင်လည်းခက်တယ်လိမ္မာတယ်ဆိုရရင်ဒိုင်းဒါဖြင့်ဒကာဓမ္မတို့အနိစ္စဒုက္ခအနတ္တကိုမိဝဲသုံးသပ်ဆင်ခြင်းနေလို့ရှိရင်ပန္တိတာနိစ္စသေဝနာအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တဥပဒနာရှုနေရင်ဘယ်နဲ့ဆိုကြဘောင်ကျင်တတ်ပါလားကျင်တတ်ပါလားဒါပြန်အနိစ္စဒုက္ခအနတ္တကိုယောက်ျားမိန်းမလုပ်ပြီးသင်နေကြရင်ဘယ်နဲ့ဆိုကြပါ။အနိစ္စဒုက္ခအနတ္တဘောအနိစ္စဒုက္ခအနတ္တပဲရှုနေတယ်ဆိုရင်တော့အမှန်မင်းလားဆိုဘုမတလုံးကြီးချပေးရတယ်။ဟမ်ဘုမလည်းသိရတာပဲဆိုတဲ့ဥစ္စာဒါဝိပဿနာဉာဏ်တော့ခင်ဗျားတို့မင်္ဂလာဆုံးလို့အောက်မဲ့နေတဲ့ဝိပဿနာဉာဏ်လာလိမ့်မယ်အဝိဇ္ဇာကဝိဇ္ဇာဖြစ်လာတယ်ဆိုတော့သတိကြဖို့ကိုပါဘာဘာကဘာဖြစ်လာယောက်ျားမိန်းမဥသာသိမ့်မှန်တဲ့ခင်ဗျားမင်းကြီးစင်သားကြဆိုရင်ကြလို့ရှင်းဖြင့်တဲ့မသိလို့ဖြစ်ကြအဲ့တော့ဒကာဓမ္မတို့အသေဝနာစဘာလနာဖြစ်ပါမမြွေးတဲ့ကမြွေးတော့ကြောင့်ဘာလနာသူမိုက်ဆိုတဲ့အဝိဇ္ဇာလားဖြစ်မဖြစ်ဘူးလားဖြစ်သိကြပါလားအဲဒါဖြင့်အနိစ္စဒုက္ခအနတ္တတွေကျူပြီးအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တကိုသိမြွေးနေရမယ်ဆိုရင်တော့ဘယ်လိုဆိုကြပါဗန္ဓိကဉာဏ်ဆိုရင်ပညာရှိမှသူမြွေးတဲ့ကမြွေးရှိတာမြွေးနေတာတော့အမိုက်ပါသေးရဲ့အဲဒါကျတော့ဝိဇ္ဇာဖြစ်ပါဏိတိတာနိစ္စသေုန်နဲ့အဲ့ဒီကြတော့ဘုရားကဧကမင်္ဂလမုတ်တမနိဗ္ဗာန်တည်းပြီးတော့မင်္ဂလာကွာပါဏိတာဖြစ်မှကိုယ်ခံရတယ်ကွာနိဗ္ဗာန်တည်းပြီးတော့မင်္ဂလာဟာဒါဖြင့်သတ္တံတရားလုံးจิตတို့ဝိဇ္ဇာဥဒ္ဒဘာရိဝိဇ္ဇာဥပ္ပိစတိမဖြစ်ခဲ့တာဒီဘယ်သူဘာလို့နေခဲ့ကြတယ်ဆိုတာပေါ်ပါလို့ကဲပါဠိလေးရုပ်ပါအသေဝနာစပါရဏာနဲ့နေခဲ့ကြတကယ်ရှိအခုတောင်တည်းပြီးကာလပဏိတနိစ္စသေဝနာကနေနေပြီနော်ပြပါပါအဲရောက်သွားလို့ရှိရင်လည်းဘာဖြစ်မယ်လို့စကူးကြတယ်တော့မပြောတော့ပါဘူးဟမ်အဲရောက်ရင်ဘယ်ဟာကိုနှလုံးသွင်းကြမယ်ဆိုတဲ့ဥစ္စာဒီဒါကြကြေရောက်ရောက်ချင်းစဉ်းစားဟာသမီးပဲသွားတော့မိပဲဘလူယူသွားတော့အစရှိစီမဲလိုက်လို့တကယ်ထင်လိုက်လို့ရှင်ဖြင့်ဟာအိမ်မမရောက်တော့လေကားတဲ့ခါရှိသေးမိုက်ပါပေါ်လားမဆိုနိုင်လို့ဆိုနေတာအဲ့ဒါဆိုတော့ဒီဒီကစဉ်းစားပါဘုရားဆူဆူနဲ့လွဲခဲ့တာဒီအပြေနာစဘာဏနာကြောင့်လွဲခဲ့သဘောကျဗန္ဓိကံနိစ္စသေဝနာနဲ့သာတွေ့ခဲ့ကြမယ်ဆိုလို့ရှိရင်ကိုယ်ခန္ဓာထဲမှာဖြစ်စေ၊ဒုညခန္ဓာဖြစ်စေ၊အနိစ္စဒုက္ခအနတ္တကိုညာနဲ့တွေ့မယ်ဆိုရင်ဗန္ဓိကမှုဝဲတာဧကမင်္ဂလာမုဒ္ဒမံဆိုတဲ့တဲ့ဧကဣတိယသည်ဥဒ္ဓမံများသောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရရောက်နိုင်သည်ဟောတိရှိဆိုနေသဘောပါပါဒါဖြင့်ရေဒီတက္ကသတ္တ
အားလုံးသက်သက်တော့သင်တဲ့မြင်ပေါက်တော့သာသုခတိနိဗ္ဗာန်သွားတာရှိတယ်ကွာပြန်လာတယ်အပယ်လေးပါးကြီးသွားတာပဲလို့ဖះဟောတော်မူတာဒီပါဠိနှလုံးနဲ့ဖွဲလိုက်ရင်သိချာကဲခင်ဗျားတို့အိနေတာဘယ်လောက်ကြာလို့ဒီတိတ်တိုက်ကြာဘယ်လောက်ကြာဒီနေတာဘယ်လောက်ကြာကြာပြီခင်ဗျားဘိုးဘွားလက်ထက်တည်းကပဲဘာနဲ့နေခဲ့တုံးဆိုတော့ဟောချက်ပြီးခဲ့ပြီခင်ဗျားတို့ကချက်ပြီးတော့နေခဲ့တာကြာကြာလာပြီကြာကြာရင်နေရာမကြလေဆိုတော့ကြာကြလေဥပအောင်မှန်မှန်လားမှန်ပါပါကြာတယ်ဗြဟ္မတော့အဲခမမနဲ့နေခဲ့တယ်နောက်ကြတော့သောက်ကြီးနဲ့နေခဲ့တယ်နောက်ကြတော့မြင်းမြင့်နဲ့နေခဲ့တယ်ဆိုတော့အဘိဝနာချက်ပါရဏံဖြင့်မမိဝဲနာမိဝဲပြီးကြားနေတာပဲမှန်ပါဗျာသဘောကျမှန်ပါဗျာအဲ့ဒီတော့ကိုအမေတို့ကသုံးလေးကြွေးတာကနင်းနေအဘိဝနာပါရဏံကမှန်ပါဗျာငါသီလာလေးခန္ဓာကနင်းနေအဘိဝနာချက်ပါရဏံကမှန်ပါဗျာကိုအနာပ္ပဒါမြတ်ဆေးကမပြောတော့ဘူးမှန်ပါဗျာရင်းနေကြလားအနာပ္ပဒါကဆေးကပြောတော့ပါရဲ့ပြောမှာမဟုတ်ပါဘူးကြောက်မှာမဟုတ်ပါဘူးရိမ့်နေကြလားအမလေးတရားဓမ္မတွေကဒါတော့ပြောလို့ရှိရင်တော့ပြန်ဩတို့ဒီလက်သေးပေါ်တင်နေမြင်မောက်တော့သာသူတိနိဗ္ဗာန်သွားတယ်ကျန်တာပေးပြီးသွားတယ်ကွာညီတော်အနန္ဒာယဟောတာများဖျားမှုခံရတယ်လို့ဆိုခြင်းသေးလားနောက်ဖြစ်ဆိုနေကြိုက်လိုက်တာလို့ပြောလိုက်ရမှာသဘောကျဗလားဖျားမှုခံရတယ်ဆိုမလားနောက်ဖြစ်ဆိုနေကြိုက်လိုက်တာဆိုမလားအော်ဒါဖြင့်သုံးမပေးရမယ့်လူတွေဒီလိုတွေပဲဆက်ဆက်လို့ကြွစရာမရှိဘူးရင်းနေကြလားအမလေးတရားဓမ္မတွေခွင့်အိမ်ကြမှာတော့ဆိုရင်သိဘာဖြစ်တော့ဘယ်နဲ့ကြောင့်ဆိုရင်ပါလိမ့်မလို့အိမ်ကြရင်အာရဝနာစပါဏံလုံးတော့မလို့ရင်းနေကြလားအိမ်ကြရင်ဘာလို့မဆိုသိသောသောစီစီကဗလေကသုံးတဲ့မတက်ခင်ကအဲကအင်းအာရဝနာစပါဏာဒီနေရာလူမိုင်းများနေတဲ့နေရာလူမိုက်စိတ်ပေါ်တဲ့နေရာဖရဲဆူဆူတွေ့တဲ့နေရာသုပိကလာပဏိတာနိသသေဝနာနဲ့အလုံးနဲ့သွားပြီးအလုံးနဲ့တက်ပါဗျာမှန်ပါဗျာသဘောကျအလုံးနဲ့သွားပြီးတော့အဲ့ဒီလိုဆိုရင်ပဏိတာနိသသေဝနာဆိုလေကသုံးတဲ့မကပါဘူးတဲ့ဒကာလေကသုံးတဲ့တက်တာနဲ့လည်းမဉဏ်ဘုံဉဏ်ရနိုင်ပါပြီမှန်ပါဗျာသဘောပါကြခိုင်းဒါဖြင့်ဒါကမင်္ဂလာသုတ်ပါဠိတော်နော်တန်ရုပ်ပါဠိတော်ကတော့ဒီလိုကြတယ်ဝေဒနာမိစ္ဆာတော်ပတ္တတော်ဝေဒနာမိစ္ဆာတော်ပတ္တတော်မိစ္ဆာဒိဋ္ဌိပိဟိယတိဝေဒနာကိုဖြစ်စေခန္ဓာထဲမှာစိတ်စေသိဖြစ်စေကြံတာဖြစ်စေဖြစ်တဲ့ရှုပြီးအိစ္ဆာလို့ရှုလို့ချင်းဖြင့်မိစ္ဆာဒိဋ္ဌိပိဟိယတိအဝိဇ္ဇာပယ်ချိုက်တယ်ကွာအဝိဇ္ဇာပယ်လိုက်တယ်တရားဓမ္မကဒီလိုမှအိစ္ဆဒုက္ခနတ္တမရှိဘူးဆိုရင်အဝိဇ္ဇာဥပ္ပစ္စတိကွာတန်ဥပါတိတော်ကသဘောကျလားဒါဖြင့်တရားဓမ္မတို့ဒီဝေနောအိစ္ဆဒုက္ခနတ္တလို့မသိလို့ရှိရင်ဖြင့်မစိတ်ကိုအိစ္ဆဒုက္ခနတ္တလို့မသိခဲ့လို့ရှိရင်ဖြင့်တရားဓမ္မတို့ဝိဇ္ဇာအဝိဇ္ဇာဥပ္ပစ္စတိတခါတော့လူမိုက်သေးသွားတာဒါလူသိသောပြန်တော့လေဝိဇ္ဇာဥပ္ပစ္စတိသဘောကျဒါကြောင့်ဝေဒနာနှိစ္စသောဇာနာသောပတ္တသောဝိဇ္ဇာဥပ္ပစ္စတိဝေဒနာနှိစ္စသောဇာနာသောအပ္ပတ္တသောအဝိဇ္ဇာဥပ္ပစ္စတိဟောဒီပါဠိတော်နဲ့လည်းသွားကြိုက်မကြိုက်ဘူးလားအဲမသိရဝိဇ္ဇာကိုသိရင်ပါပါလေဩတရားဓမ္မတွေခင်ဗျားတို့ကမမီဝဲရတာမီဝဲတဲ့ချိန်ကတနေ့လုံးမှ24နာရီရှိတဲ့နေ့ကတဲ့မမီဝဲကတာမီဝဲနေတာက24နာရီည3မှတ်လောက်ရှိနေမယ်ရှင်မှန်ပါဗျာ24နာရီထဲမှာ24နာရီနဲ့တနာရီ27နာရီ23နာရီနဲ့3မှတ်လောက်တချို့ကျတော့3မှတ်တောင်မပြည့်ပါဘူးတမန်အပြည့်လောက်ပဲ24နာရီအပြည့်လောက်ပဲအဘိညာစပါရဏာနဲ့ပြီးသွားမှန်ပါဗျာနေလေကြရလားမင်းကပဲသွားမင်းကပဲသွားမင်းကပါရောက်ညီမင်းကပဲဝဲကြီးဒီတော့ကတော့လည်းပါဆိုကြမယ်အပြန်ကြရလားမင်းဒီနေ့ရောက်မဲ့ဝဲခဲ့ရတာဘယ်နဲ့လုံးကွက်နေရကြရလားမင်းဒီသူတွေဖြစ်ကုန်တာဒီကြရလားပါဖြစ်ပြန်နော်ကဲမောပြီကွာမင်းလည်းအိတ်ကြငါလည်းအိတ်တော့မယ်ဆိုတော့ပါပါပါဗျာပါပါပြီရော
ကျေးဇူးအရှင်ဘုရားကိုပါလေရလားမင်းတို့သူတွေဆုလာတာအာရုံနာကြောင့်ဘာလနာကြီးပဲဆိုတာရင်းနေဘူးလားအဲ့ဒါကြောင့်ဒီတရားနိဗ္ဗာန်ရောက်တဲ့တရားပဲဖြစ်များတော်လဲတဲ့ဒကာရမကြီးမသုံးတာမနှုံးတာမချရတဲ့အတွက်ဥပါဝအတော်နာမနာဘူးလားလူတိုင်းမှာဟောလို့လဲနားလည်လွယ်တဲ့တရားလည်းမှန်ပါတယ်ဆိုတော့အသုံးကချတာဖို့ရတာဆရာတော်သမားတော်နည်းရမှာကဲကျွေးနမဘယ်လိုသုံးခမရသမုံကြီးကုန်ခဲ့တာပဲဒါလေးလည်းရခဲ့တာပဲဟိုဆရာကလည်းမင်းလူမိုက်မှမူဝဲနေတယ်ကွာလူမိုက်ဆိုတော့ပုပ်ကုန်ညွန်ပြိုက်ဟောဟိုဘုကောင်မူးတယ်ကွာအဲ့ဒီမူးတယ်လို့ဆိုတာမှန်ပါဘုကောင်ကစားသမားကအဲ့ဒီလိုပုပ်ကုန်နဲ့မပေါင်းနဲ့ဆိုတာဆိုတော့သူကပုပ်ကုန်ပဲညွန်ပြိုက်ဘုန်းတဲ့တရားလာရဲ့လားမှန်ပါမိုက်ကြလေဟိုပုဂ္ဂိုလ်ကလေဟိုပုဂ္ဂိုလ်ကမိုက်ကြလားဟိုပုဂ္ဂိုလ်ဝန်တဲ့တရားကမိုက်ကြလားအဲသူတရားမျိုးမင်းမကိန်းနဲ့လေဒီလိုသင်တာမဟုတ်ဘူးမှန်ပါဗျာမင်းဒီကားလို့ဆိုရင်ဟောတော့မေတ္တာမဟုတ်မင်းသိမဟုတ်မင်းမြင်မဟုတ်ဘူးဒီလိုသင်တာကမဟုတ်တော့မင်းဟာဟောသူ့နဲ့ပေါင်းရင်မင်းပြက်လိမ့်မယ်မှန်ပါဗျာမလားဘူးလားမှန်ပါဗျာဒါတော့မင်းနဲ့သူနဲ့ဆိုမင်းဆိုတဲ့သက္ကာရီဒီပဲသူဆိုတော့အဲဟိုကသူတတ်တော့သင်တော့ရတာပဲမှန်ပါဗျာသဘောကျဘုဒ္ဓသစ္စာတွေ့တော့ခမရတို့ပဲလည်းသိရကြည့်လာတော့ပြောင်းမှပါပဲလို့ပါရလားဟုတ်ပါဘူး။အော်အမေမာတဲ့ဆန္ဒကသုံးသိမ့်နေမလဲဘူးกว่าတဲ့အဖြစ်ဖြစ်မှဖြစ်ရလေတဲ့ကြည့်အတော်ဆုံးနေတာပဲဟုတ်ပါဘူး။အတော်မနဲ့နာဘူးလားဟုတ်ပါဘူး။ဒါရင်ဒါဖြင့်ယနေ့ပြင်းပြစင်ကြဖို့ဘုန်းကြီးကနှီးပေးပါတယ်ဆိုတာဣဒ္ဓမင်္ဂလာဗုဒ္ဓမံဖြစ်အောင်ပါဏိတာနိစ္စသေဝနာဖြစ်မှဣဒ္ဓမင်္ဂလာဗုဒ္ဓမံဖြစ်ပါတယ်အာဇေဝနာစဘာဝနာဖြစ်ခဲ့ပြီဆိုတော့အိဇမင်္ဂလာဘုဒ္ဓမှာမဖြစ်ဘူး။သဘောကျ။အသေးဝနာစဘာဝနာဖြစ်ခဲ့တော့အိဇမင်္ဂလာဘုဒ္ဓမှာဆိုတော့နိဗ္ဗာန်ရတယ်ပြောတာ။ရနိုင်ရလား။ပါဠိစာနိစ္စသေဝနာကိုလုပ်ကြရင်အိဇမင်္ဂလာဘုဒ္ဓမှာဖြစ်တယ်။မြန်မာလိုပြန်လိုက်တော့နိဗ္ဗာန်ရနိုင်တယ်ဆိုတော့ဘုရားကတော့ဖြင့်တန်းတူဟောချတယ်ဟမ်အဲနတ်တွေပြန်နေတရားတွေကြံနေရတာဥပါဝံဘယ်လောက်တယ်ဗျာနှစ်ပေါင်းနေအေးဒါနဲ့လုံးကြံလို့ကိုပေါက်ကိုပေါက်ကြလားဟိုအသေးနာစဘာနာသမားကြီးသူ့ဖွဲ့လားဒီတယောက်ကဆိုသွင်းတယောက်ကထောက်ခံတခုမှမဟုတ်ဘူးဒီငါခင်ဗျားတို့ကြည့်တာလာခဲ့တဲ့ကကြဲဘယ်နဲ့သူတို့ကမှဆယ်နှစ်ကျော်သေးတယ်စစ်တုကရတခါကျော်60ကျော်မှန်ပါဗျာဘုံဆယ်နှစ်နဲ့ပေါ်သွားပြီဒီမှာဘယ်နဲ့တော့မပေါ်ဘူး60ကျော်မှကိုပေါ်လာတာမှန်ပါဗျာအခုမှပေါ်လာတာအမေဆယ်နှစ်ကတော့တော်တော်လေးမင်းလားသူများတော့ကြံရဆရာတဲ့လူတွေနဲ့တည်းပြမာတွေဘယ်နှစ်ကြံဆယ်နှစ်အင်းဒီကားတွေကဘယ်လောက်ကြံပါလိမ့်60ကျော်ရှင်းပြီဗလားအမလေးဆိုရတဲ့ဖြစ်ချင်းတို့တော့လည်းမကောင်းစဉ်ပြင်ကနာဆိုတဲ့အတွက်အမနာဖို့တံပါတယ်ဒါရင်ဒါပြန်အိဋ္ဌဒုက္ခအနတ္တမှီဝဲလို့ရှိရင်ဘယ်နဲ့ဆိုကြမလဲယောက်ျားမိန်းမတကယ်သင်ပြီးကလာတကယ်ဆွေးနေကြရင်ပေါ်လာရင်ဒါဒါပြန်ဒကာဓမ္မတို့ဝိပဿနာလုပ်ကြပါစို့ငါဒီလူမိုက်လားလူလိမ္မာလားဆိုတော့ဝေငါမိစ္ဆာတဲ့ဇာနာတော့ပတ်သက်တော့မိစ္ဆာဒိဋ္ဌိပရိသီ။ဒါရတာဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးဝိပဿနာရှိကြစို့နော်။ဒါမှပါဏိတဖြစ်တော့မှာ။ယောက်ျားတွေလားမိန်းမတွေလားခန္ဓာ၅ပါးတွေလား။ခန္ဓာ၅ပါးတွေ။ဩခန္ဓာ၅ပါးလို့သိလို့ရှိရင်ယတ္တဗုဒ္ဓဉာဏ်ဒကာကျေရသပြုတာ။သဘောကျ။အသေးနာစဘာဝနာမဟုတ်တော့ဘူး။ပါဏိတာနေစသေဝနာလေးဖြစ်လာတော့မှရတ္တဗုဒ္ဓဉာဏ်ရစရှိသေး။သဘောကျလား။ပါဏိတာနေစသေဝနာကိုနှလုံးသွင်းတော့မှဘာတော့ရတ္တဗုဒ္ဓဉာဏ်ရစရှိသေးတယ်။ကဲဒီအာလုံးတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားဆိုတော့သမှုရိသ္သကယောက်ျားမိန်းမအရှိကအဲခန္ဓာ၅ပါးတွေကယခုလူတွေကလည်းကြက်မင်းနေရလဲဟိုဘက်ကဒေဇွဲထိုးဒကာဓမ္မတွေအိုက်ဘူးလားဘာဝေဒနာပါလဲအဲဒုက္ခဝေဒနာတစ်လုံးနဲ့ကင်လိုက်ဒုက္ခဝေဒနာတစ်လုံးနဲ့ကင်လိုက်အဲဒီထဲမှာအိုက်ကြဘူးလို့ဆိုဝေဒနာအိုက်တာအိုက်ကြဘူးလို့
အဲဝေဒနာအိုက်တာဆိုတော့ဒီဝေဒနာလေးကိုအိုက်တယ်လို့ဒီကနေပြီးဒီကတော့သိလိုက်ဒီကဝေဒနာလေးကအိုက်ကမာလေးအိုက်တယ်လို့သိတာကဝေဒနာပေါ်တာကိုလို့ဒီကသိလိုက်ဒီကသိလိုက်တော့ပန္နိတာနေသသေဝနာဒီပြူဝဲလိုက်တာကိုဒီပန္နိတာကပြူဝဲပါသဘောကျဝေဒနာကိုဝေဒနာမှန်းသိအဲ့ဒါပန္နိတာကိုပြူဝဲနိုင်တာဝေဒနာဝေဒနာမှမသိသေးဘူးလားကဲဒီနေရာအဲ့လိုဒီနေရာနေပြီနည်းနည်းလေးတွေ့လိုက်ကြပေါ့တွေ့လိုက်ကြဒီဒုက္ခဝေဒနာလေးရှိသေးရဲ့မရှိတော့ဒုက္ခဝေဒနာမပေါ်ဘူးလားဘောပေါ်တာကဒုက္ခဝေဒနာလေးချုပ်မချုပ်ဟောဒါဖြင့်ဒီနေရာဘက်မှာအဲ့တဲ့ဝေဒနာလေးကဒီနေရာပေါ်ပြီဒီနေရာရင်ချုပ်နေတယ်ရွှေ့လိုက်ရှိပါသေးတယ်အမှအဲ့ဒီလိုဝေဒနာလေးကိုဒီတိုင်းနဲ့ဒီဝဲပြီးဒီကလာနှလုံးသွင်းနေတဲ့အခါကျတော့ဘို့တဲ့ပန္တိတံနိစ္စသေဝနာဖြစ်ပါတယ်မှန်ပါဗျာသဘောကျဒါပန္တိတံဖြစ်ဘူးလားဖြစ်ပါဘူးဒီကသေဝနာမှုဝဲတဲ့ပစ္စည်းဖြစ်ဘူးလားဖြစ်ပါဘူးဒါပြန်ဝေဒနာအနိစ္စတော့ဇာနာတော့ပတ္တတော့မိစ္ဆာရိတိပဟိတိဆိုတော့ဒီမှာသမာဓိရိဝိစ္စဝင်လာမှန်ပါဘူးမဝင်ပါဘူးလားသမာဓိရိဝိစ္စဝင်လာတယ်ဆိုတော့ဒကာတိသိကြလားဖြစ်ပါဘူးဒါပြန်ဒီပါဠိတော်ကိုဒီဘက်ကပဏိတာနေသဒီကသေဝနာသဘောကျဒါဖြင့်ဒီသေဝနာဖြစ်တဲ့အခါကျတော့ဧကမယနာမုဒ္ဒမံဆိုတဲ့ဥစ္စာဒီဘက်ကနိဗ္ဗာန်ရပါလေဒီဘက်မှာဝေဒနာသိစရာတဏှာဥပါဒံကံလာသေးရဲ့ကံမလာတော့ဇာတိကရာမရဏမချုပ်ဘူးလားဇာတိမရဏချုပ်တာနိဗ္ဗာန်မဟုတ်လားဒါဖြင့်ဥဒ္ဓမာမြတ်လာဇာတော့မင်္ဂလာနိဗ္ဗာန်မင်္ဂလာနေသည်ဟောတိရှိဒီဘက်မှာနိဗ္ဗာန်ပေါ်လာပါပဲကွာဒါကြောင့်မင်္ဂလာသုတ်ဟောလို့ကျွတ်သွားတာတွေတော့တရားကျွယ်တို့ကအမြင်သားဘယ်လိုကျွတ်မှန်းကမသိဘူးဟောဒါပြန်ပန္နိတာနေသသေဝနာဧကမင်္ဂလာမုဒ္ဓမာသဘောကျဒီအလဲဟာပါတဲ့အဲပန်းဒီကသေဝနာဒီဘက်ကပါတော့အမလေးမင်္ဂလာသုတ်ကူးမှကြောက်တမောင်ကြီးပေါ်မှာချိန်လေးနဲ့ထိုးပြနေရတာအမလေးတရားကျွယ်ဖြစ်မှဖြစ်ရလေဒဂရမရေရေးမိရလားအမလေးဥလာဘူးသက်ပလောက်ရှိဆုံးဟုတ်ကဲ့ကျော်ပါ60ကျော်မင်းသမုံကြီးဘောကူမှာ36ပြနေရတော့ရှိသေးတယ်အေးဒါကြောင့်တွေ့တဲ့အချိန်မှာအမျက်ပါပဲတွေ့တဲ့အချိန်မှာအမျက်ပါပဲတဲ့ဇိရေမြာရှင်များများဘူအိမ်သေးလည်းဖြစ်ပါတယ်ဗျဆောင်းလည်းကပ်ပါတယ်ဗျအားလုံးပြည့်စည်တယ်အသက်ကြီးတည်ဆောင်ထားပါတယ်ဗျအဲ့တော့ပြေခရင်းနဲ့ရွတ်ခဲ့ပါဦးမင်္ဂလာဆိုရွတ်ခဲ့တာရေးမိလားမင်္ဂလာဆိုရွတ်ခဲ့တော့ဝါလပါရိသာရီမင်္ဂလာဆိုကိုရော်ရီကချင်းမြောက်ပြခဲ့တယ်တို့အိမ်တော့မင်္ဂလာရှိအောင်မှာပဲဆိုတော့ကြသားလေးမွေးလာမင်္ဂလာရုပ်ပြီးအဖေသမီးလေးမွေးလာတယ်မင်္ဂလာမင်းဟောပါလားတာသမီးမဟုတ်တာတာသမီးလို့ကလေးကမင်းတို့ပါအတူနာစပါရဏံဖြစ်နေတာဒီဘယ်မင်္ဂလာဟောပါလို့အတူနာစသာသမီမဟုတ်တာဟုတ်မြည်လေလေမြည်မဟုတ်တာဟုတ်အဲ့ဒါဘယ်နဲ့ပါဠိတော်တဲ့သွန်းတော့ဘယ်တဲ့သွန်းလဲမင်္ဂလာဟုတ်ကြလားဟုတ်ပါဘူးဗျာအမင်္ဂလာကွာဖြစ်တယ်အဲဧကမင်္ဂလာမဟုတ်တော့မှမြတ်တဲ့မင်္ဂလာဖြစ်ရမယ်ဆိုတော့ဥစ္စာခင်ဗျားတို့ကမမြတ်တဲ့တရားဖြစ်နေဖြစ်ပါဗျာဒါမင်္ဂလာကိုယူမလို့တော့တို့အိမ်ကံကောင်းတာလို့အမဝေါများစားလိုက်သေးတယ်သဘောကျပါလားတခါကျွေးလို့ယူပုံကြီးပြည့်ပါပါအဲတခါပြည့်တယ်ဗောပြည့်ပါပါယူခဲ့ပြီဦးအောင်ကြီးကခုမှဖုံးပေးမနေနဲ့မရတော့ဘူးမရတော့ဘူးဒီယူချက်ကတော့တန်းနေတယ်ဒါတော့မှရှိယူလို့ဆက်တန်းမှာသတ်ပါမလားဆိုတာကြက်ခါရအောင်မှာမကြက်ခါရအောင်မှာအရေးရှိဒီဥစ္စာကတောင်းလေးတိုက်တယ်ခင်ဗျားတို့ကဆိုးလေလေဟုတ်ပါပါနေနေဗလားကောင်းပြီဒါဖြင့်တရားဓမ္မတို့ဝိပဿနာလုပ်တဲ့အနိစ္စဒုက္ခအနတ္တရှိတာကိုအနိစ္စဒုက္ခအနတ္တပဲလို့သိတော့ဘူးဒီသိတဲ့တရားကဒီအနိစ္စကိုမှုဝဲတာလေဒါကြောင့်ပန္နိတာနိစ္စသေဝနာသဘောကျဒါကပန္နိတာတရားဖြစ်သေးဘူးလားပန္နိတာဆိုတော့ပုဂ္ဂိုလ်ကပန္နိတာလားတရားကပန္နိတာလားအဲတရားကပန္နိတာဖြစ်နေတဲ့ဥစ္စာခင်ဗျားတို့ကပုဂ္ဂိုလ်ယူနေလို့ခဲ့နေပုဂ္ဂိုလ်ယူနေဒိဋ္ဌိပဲတန်သွားရောပြင်းမလားဒါဖြင့်ဒီဥစ္စာဘယ်ပါဠိတော်တွေသွင်းရမလဲပါဠိတော်နဲ့သာဒါတွေကဖြစ်တဲ့ဆိုတော့ဘယ်လဲသွင်းရအောင်အဲဖြစ်တဲ့ကိုမှုဝဲပါ
ဒါမှအေးကြမင်္ဂလာမုဒ္ဒမာဆိုတာသူမရှိတဲ့နိဗ္ဗာန်ရသဘောကျဘူးလားဘာမြေဒီနေ့ဗာတက်ခရရုံမင်းရင်ခင်ဗျာဒီဘာလဲချက်ချက်တယ်လို့မပြောနဲ့နော်မင်္ဂလာသုတ်တက်ခရတယ်လို့သွားမပြောဘူးငါကြည့်လာပြီးတော့မင်္ဂလာသုတ်ခေါင်းကဖြူရတယ်ဆိုမင်္ဂလာသုတ်နဲ့ရှင်းငါတို့ရော်တယ်ခက်စီသေးရဲ့လေညတရားတွေသွားပြီးလိမ်ပြီးကြတာမနေနဲ့ဘူးဘူးမှာပဲမင်္ဂလာသုတ်ရှင်းပေတယ်လို့ပြောမင်းမြေလားဘုမပါတော့မင်္ဂလာသုတ်ရှင်းပေတယ်ဆိုတော့မင်္ဂလာသုတ်ကနိဗ္ဗာန်ရောက်တဲ့တရားမင်္ဂလာသုတ်ဟောလိုက်လို့စိတ်တောင်းဝင်တဲ့ပုဂ္ဂိုလ်တွေနဲ့လားအခုတော့ခင်ဗျားတို့ကမင်္ဂလာသုတ်ရွတ်ဒီကကျေတို့ကရွတ်တာရွတ်နေတယ်အလုကမင်္ဂလာသုတ်အလုကတော့ဘုရားရွတ်ရမယ်လားမှီဝဲရမယ်လားမှီဝဲရပါဘူးဟောဥပါဒါဗျာဒါကဥပါဒါလားသေဝနာကိုရပါဏိတာနဲ့ဆိုသေဝနာပါဏိတာနဲ့ဆိုပညာပညာသဘောဖြစ်တဲ့တရားတွေသေဝနာမှီဝဲရဟုတ်ဘူးလားရရရမှာလားသေမှီဝဲရမှာဟောဒီကဖြစ်တဲ့ကိုဖြစ်တဲ့ကိုတဲ့ဟောဒီမဲ့နဲ့မှီဝဲပါဓမ္မဧကမေလားမုဒ္ဒမံဖြစ်မယ်လို့မဆိုဘူးလားဟုတ်ပါဘူးဟိုးတကယ်ကျတော့တော့သေးလင်းသေးလို့ပြီလားသေးကပါသေးတယ်။ဒါကြိုးရောဘယ်လိုသုံးကြ။တော်တော်ဝေနာလည်းတော့ဝေးပါသေး။ရောက်ပြန်ပါ။ရောက်ပြန်ဖြစ်နေတယ်။ရိပ်မိကြလား။အမလေးကျုပ်ဆရာဘုန်းကြီးနဲ့တို့ကုမတွေ့ရလို့တော်တော်သေးရဲ့။မျက်မှောင်ရသဘင်သာကြည့်လို့လူမလူဘူးกว่าလေကြာနေတာ။သဘောပါလား။ဒါရင်ဒါပြည့်ဒကာဓမ္မတို့ဝိပဿနာလုံးမသာလဲပန္ဒိတာလဲဝန်းနဲ့မှာဝိဇ္ဇာဥဒ္ဒဘာတိဖြစ်ပါလေ။ဝိဇ္ဇာဥပ္ပစီတိလည်းဖြစ်ပါတယ်ဝိဇ္ဇာဆိုတဲ့ဥစ္စာကြီးအဝိဇ္ဇာထွက်ပြေးတာအဝိဇ္ဇာထွက်ပြေးတဲ့အခါကျတော့ကိုယ်တည်းဒီပြည့်ဝမှန်တဲ့အတွက်အဝိဇ္ဇာထွက်ပြေးတယ်ဆိုတော့ဒကာဓမ္မတို့မိုက်တက်တဲ့တရားဝန်းနဲ့နေနေလေးရမနေနိုင်တာဒီဘာဖြစ်လို့မနေနိုင်တာတော့ဆိုလို့ချင်းပညာရှိတရားရောက်လာလို့ပညာမဲ့တရားထွက်ပြေးရတယ်ဆိုတာရိပ်မိဒါဖြင့်ဒကာဓမ္မတို့ယနေ့ကစပြီးအဲ့ဒါမှကြံလို့ရှိရင်ဆရာဘုန်းကြီးကဗာမာတဲ့ပါဏိတာနိသသေဝနာရင်တော်ဒါလေးနဲ့တက်ဆသမ္မာပါဏိတာနိသအဲ့ဒါမှကြံလို့ရှိရင်ဗာရွေးရမလို့အဲ့ဒါလေးရွေးရုံနဲ့ပြင်းတဲ့ရွေးရုံနဲ့ဒါလေးသတိထားလိုက်ပါပါဏိတာနိသသေဝနာဆိုတော့ဖြစ်ပြည့်ရှုနေရမလဲဖြစ်ပြည့်ရှုပြီးအိမ်တက်ရမလဲဆိုတော့ပါဏိတာနိသသေဝနာမဖြစ်ဘူးလားအဲ့ဒီလိုဆိုလို့ရှိရင်ပြန်အိမ်မလေးကသုံးတဲ့သုံးတဲ့အမြောက်ပါအိဒ္ဓမေနမုဒ္ဒမဆိုတဲ့သောတာပတိမေရနိုင်တယ်ခင်ဗျားတို့ကဥဒေရာပေါင်းကုန်တဲ့နိဗ္ဗာန်မရဘူးအနန္တတက်တဲ့ဟမ်ဥဒေရာပေါင်းကုန်တဲ့တခါကျတော့အိမ်မလေးလိုက်ကြည့်ရင်လည်းဘယ်နဲ့များနေကြလို့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဥဒေရာပေါင်းကုန်တဲ့နိဗ္ဗာန်တော့ဖြင့်ဘာကြောင့်တော့ဆိုတော့ဆိုအာသေဝနာသဗ္ဗာရဏာသဘောကျအာသေဝနာစပါရဏံဆိုတာရေးမိပါဘုရား။အဲလူမိုက်ပွားပွားနေလို့ပွားပါဘုရား။ဘယ်နဲ့ဆိုကြလူမိုက်ဆိုတာဒီနေရာဓမ္မတွေလေးသလားပေါ့သလား။လူလိမ္မာဆိုတာဒီကောင်းရဲ့ပြမြေရှုနိုင်တယ်ကိလေသာပါတော့ဟင်။အဲ့ဒါကြခင်ဗျားတို့ဥဒ္ဓိပေါ်နာဟာကိုယ်တတ္တိပေါ်ပြီ။ပေါ်ပါဘုရား။လေးလုံးလို့။အော်ငါအောက်လန်းဓမ္မဆိုတာဘာမှမတွင်းနဲ့တော့။ဘုရား။သင်ရနေဘူးလား။တကယ်ကျေဒီကရှိပြင်အောင်ပြတကယ်သက်ကိုဥပအောင်လို့အိတက်ခန္ဒီဘာလို့ပါပါတော့မြအဲကိုယ်ခန္ဓာကိုဖြစ်တဲ့လို့ဒီကလာချက်ပါကိုယ်ခန္ဓာကိုဖြစ်ပြက်ကသေဖြစ်ပြက်သေဝနာကမဲ့သဘောကျလားအဲဒါဖြင့်ဒကာဓမ္မတို့ပန္တိတာနိစ္စကဥပက္ခလရှိတဲ့ညာသေဝနာကဖြစ်ပြက်ခန္ဓာတွေကရုပ်ဖြစ်ပြက်နာမ်ဖြစ်ပြက်ဝေဒနာဖြစ်ပြက်အဲ့ဒီဖြစ်ပြဲခန္ဓာကိုယ်တွေကဖြစ်ပြဲရှုတာကမဲ့ဒီတိုင်းမနေဘူးလားမနေပါဘူးဒီလိုဆိုရင်ဝေဒနာပစ္စယတဏှာဥပါဒံကံလာသေးရဲ့ဟောမိုက်တဲ့တရားတွေသွားကုန်မသွားဘူးလားမိုက်တဲ့တရားတွေသွားကုန်တဲ့အခါသူတို့ချုပ်သွားတဲ့တဏှာဥပါဒံကံချုပ်လိုက်ရင်ဟိုဘက်ဇာတိဇရာမရဏချုပ်တာနိဗ္ဗာန်မဟုတ်လားအဲ့ဒါကအိဒ္ဓမင်္ဂလာမုဒ္ဓမာဒါပြန်ပဏိဒလာလို့ရှင်းဖြင့်တဲ့ဘာလဆိုတဲ့တရားပြည့်ပါဏိတလာရင်ဘာလပြည့်တယ်ဘာလပြည့်တဲ့တွင်ဘာလနိုင်ငံမှာလွတ်တဲ့နိဗ္ဗာန်ကို
ရောက်တယ်ရတယ်ဆိုတာတရားသိသေးကြပါလားဟောမှာရတော့တရားဓမ္မတွေမနေ့ကတရားဆက်ကိုဟောဖို့ပဲနိဗ္ဗာန်ကိုရှင်းရှင်းကြီးပြဖို့ပါပဲသို့တော်လည်းမင်္ဂလာသုတ်မကြည်တာနဲ့ဒီတရားဓမ္မတွေအောက်လဲပေးနေရလို့မှန်ပါဗျာသိပြီလားအမလေးတို့တရားဓမ္မတွေတရားဟောလာတယ်လည်းကြာလာပြီမင်္ဂလာသုတ်မေးကုန်လို့တဲ့ဆိုတော့ခင်ဗျားတို့လည်းစိတ်တည်မရှိဘူးဗျာရုပ်လည်းထပြောနေရတာတော့မောတယ်ကဲနောက်ဒီလိုမလုပ်ကြပါနဲ့ရင်းမိလားကဲဒါပြင်ဒကာရမတို့အသေဝနာစပါရဏဆိုတာအိမ်ကြတော့ရောက်ကြပဲသွားတော့သားပဲသွားတော့သမီးပဲသွားတော့ဆိုတာဘာတို့ရောက်ကြမင်းမရှိရလားမရှိတာကိုအရှိစဉ်တော့ကိုငါမရှိဒီလိုဖြစ်ရတာကြီးပဲလို့များလုပ်လို့သိမလာဘူးလားလာအဲ့ဒါလိုလာတိုင်းလာတိုင်းအော်အသေဝနာစပါရဏဧကမင်္ဂလမုဒ္ဓမာမဟုတ်နေကမင်္ဂလမုဒ္ဓမာဖြစ်သွားတယ်။နေကမင်္ဂလမဧကဣတရားဒီဥဒ္ဓမာများစီနာဟောတိမဖြစ်တော့ဘူး။သဘောကျ။ခင်ဗျားတို့ကတခုတည်းရတာဧကမင်္ဂလမုဒ္ဓမာကိုအိမ်ကြလို့ရှိရင်ဖြင့်နေကမင်္ဂလမုဒ္ဓမာကိုရုပ်ပေး။ရေးနေလား။နေကမင်္ဂလမှာဧကဣတရားဒီမင်္ဂလမုဒ္ဓေဟောတိရှိ။သဘောကျလား။မင်္ဂလာမင်္ဂလာဒီနာဟောဒီမဖြစ်တော့ဘူးသဘောကျဩရဒါနဲ့အဲ့ဒီလူကသတိလားကြိုင်တာရုပ်ကအာမုံလို့ထုံးတာဖြစ်နေလို့နဲတကယ်ကျတော့ဒီလိုလူတွေကသတိပါနေတယ်အိတ်ထိုးပဲထိုးနေအဲမညှိုးစင်နေများပါလိုက်သေးတယ်ဒီတဲ့ကိလေသာဘူးကလောင်းနေတယ်မညှိုးစင်နေလို့ဘေးကလည်းအော်သေးတယ်အမလေးဒုက္ခမှမပြောပါနဲ့တော့ဒကာဓမ္မတွေရိပ်နေပါလားဒါဖြင့်ဒီတရားကဝိပဿနာတရားမှဟုတ်ပါရဲ့လားမင်္ဂလာသုတ်ဟာလေဝိပဿနာတရားမှအစ်စ်ပါဏိတာဆိုတာခင်ဗျားတို့သံဃာရှိတဲ့ဝိပဿနာမဲ့ကိုဆိုပါလေသဘောကျလားဒီဘက်ကဖြစ်တဲ့ဒီသာဖြစ်တဲ့ဟာမှုဝဲရနိုင်တရားလို့ဆိုပါလေပါဏိတာနိစ္စသေဝနာပါသဘောကျဖြစ်တဲ့ကမှုဝဲရမဲ့တရားအဲဘယ်သူမှမှုဝဲနိုင်လို့ပညာရှိတရားမှသဘောကျဘယ်တရားမှမှုဝဲနိုင်ဒါပြပါဠိကြာနေသသေဝနာရှေ့ဆက်ရစွာဧကမင်္ဂလမုဒ္ဓမာအဲ့ဒါကတော့နိဗ္ဗာန်ရတာတဲ့သဘောကျဒါကြောင့်မင်္ဂလကိုဟောလိုက်တော့တခါကျွဲလို့ကျွတ်တောင်းဝင်တာနဲတယ်ဘယ်နဲ့ကြောင့်ဝင်လဲဒီလိုမူဝဲကိုမှန်သွားလို့သဘောကျသူတို့ကအလုံးလုံးကမှန်သွားလို့ဗျအဲတောက်သေးတောက်သေးမှန်သိပြီတောက်လိုက်လို့ကိလေသာယောဂတွေပျောက်သွားတယ်ခဏတော့ကတော့သောက်သေးလိမ့်သေးလုံနေတဲ့ကိလေသာယောဂမဖြူဘူးဖြူသေးရဖြူပါဘူးဗျာဒီတခါကျဆေးတောင်မှကုမာပဲတော်တော်လေးဆေးကရွေးရွေးတတ်တဲ့နည်းလေးရရကြပါလားပါပါဘုရားဟောင်းပြီဒါဖြင့်ဒကာဓမ္မတို့အဲအသေဝနာစဗာရဏမဖြစ်အောင်ခင်ဗျားတို့ပြောပါမယ်အိမ်ရောက်လာတဲ့ခါကျလို့ရှင်းဖြင့်ဘုရပဲသွားတော့ဆိုတဲ့မေးချင်တဲ့စိတ်ကလေးလာလို့ရှိရင်လေမင်းရဲ့စိတ်ကလေးကသက်္ကာရိရှိလို့နောက်သမီးပဲသွားပါလိမ့်မယ်ဆိုသက်္ကာရိရှိကဥသိအဲ့ဒီဥသိတဲ့စိတ်ကလေးကိုပေါ်ပေါ်ချင်းပါလို့ရအောင်ဖြစ်ဖြစ်ရှိလိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့ပါဏိတာနိစ္စသေဝနာဖြစ်တယ်ပါဏိတာနိစ္စသေဝနာဖြစ်တာပဲဒါပြမကောင်းတဲ့စိတ်လာတိုင်းလာတိုင်းကောင်းတဲ့စိတ်လာတိုင်းလာတိုင်းဖြစ်ဖြစ်ရှိရင်ဘာဆိုကြပါဏိတာနိစ္စသေဝနာဖြစ်တာကြီးပဲဒါကြောင့်ဘုရားကသာရကစိတ်တန်သာရကစိတ်တန်ညဝဇာနာတိလောဘစိတ်လာလည်းဖြစ်ပျက်ချူกว่าဒေါသစိတ်လာလည်းမောဟစိတ်လာလည်းကုသိုလ်စိတ်လာလည်းအကုန်ချူกว่าနေမလို့ရှင်မချူမိရအဝိဇ္ဇာရှိသေးမချူမိရအမိုက်ကြည့်ပဲဆိုတော့ရောရိပ်နေပြီဒါဖြင့်ဒကာဓမ္မတို့အလွန်ကျေးဇူးများပြီလို့ဆိုတော့မင်္ဂလာသုတ်ဟာတကားကျော်ပေါ်လာပေါ်လာပါဗျာဒီနေ့ဘာညာရတဲ့နေ့တုန်းလို့ပြောတော့ရတ္ထဘုဒ္ဓညာရတဲ့နေ့ပေါ်လာပါဗျာဒီနေ့ဘာညာရတဲ့နေ့ပေါ်လာပါဗျာရတ္ထဘုဒ္ဓညာမြန်မာလူပြန်တော့ပါတဲ့ဟုတ်တိုင်းမှန်စွာသိတဲ့ညာအရင်တော့ကဒီညာမရခင်တော့မဟုတ်တာသိတဲ့မိစ္ဆာညာသဘောကျဒါဖြင့်အသေဝနာစဗာရဏကိုရှောင်၍ပါဏိတာနိစ္စသေဝနာကိုဆောင်၍သူရဲ့လို့ဆောင်ခဲ့ပြီရှိတော့ဧဒမင်္ဂလမုဒ္ဓမဟာနိဗ္ဗာန်ကိုဟောတယ်။သဘောကျ။ဒါဖြင့်ဒကာဓမ္မတို့ခမည်းတော်နေရခိုင်းရတာလေဒကာကျွယ်တို့က
အကျင့်သားကအတော်လွဲလာတယ်ကုလားဘုရားလည်းလွဲခဲ့လွဲပါဗျာလွဲတယ်တဲ့အိမ်ကျမှာဘယ်လိုစဉ်းစားရမလဲဘယ်လိုနေမှဘယ်လိုထိုင်မှဒါလည်းပါဏိတာနဲ့စသေဝနာပေါ်မယ်ဆိုတာကမသိတော့ဘာဝင်ထောက်လျှောက်ဖြစ်နေထောက်လျှောက်ဖြစ်ပြီးကကနေတော့ဒကာဓမ္မတွေမှာတဲ့ဩဘယ်များတို့ဒီရှေ့ရှုနေပါလိမ့်မလို့ဆိုတော့အသေဝနာစပါရဏံဆိုတော့မမိတာရသာသမိသာသမိကိုသာသမိရဲ့လို့ပြောနေကြမယ်သာသမိရဲ့လို့နှလုံးသွင်းနေကြမယ်ဆိုတော့အဝိဇ္ဇာမလာဘူးလားမှန်ပါဗျာဒါအဝိဇ္ဇာဖြစ်ပြီအဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียကဲကိုယ်လိုပြောကြသူဇာတိဇရာမရဏမသွားဘူးကဲပြိဝဲလွဲတော့ခါကြတော့ဘူးနေသားမင်္ဂလာမုဒ္ဒမအေတံဤတရားဖြင့်မင်္ဂလာမင်္ဂလာမည်သည်နဟောတိဖြစ်ကုန်ဖြစ်တော်မူပါအပေသွားပြီမသွားသေးဘူးလားဒါပါတော့မမိဝဲတဲ့တာဟုတ်မမိဝဲတဲ့တာမိဝဲတဲ့တွေ့ဒါကသိရနေသားမင်္ဂလာမုဒ္ဒမဖြစ်ပြီကဲမိဝဲတဲ့တာဆိုတော့ခန္ဓာ၅ပါးတွေကဒကာဓမ္မတွေကိုယ်ခန္ဓာရှုရှုသူများခန္ဓာရှုရှုရှုတဲ့အခါကျတော့ဘိုးတဲ့ဒီမှာပါဏိတာနဲ့ဆိုသေဝနာမဖြစ်ဘူးလားပါဏိတာနဲ့ဆိုသေဝနာဆိုတော့သေဝနာကဖြစ်တယ်ဟုတ်လားမာပါဏိတာကမဲ့သေဝနာကပါဏိတာကမဲ့သဘောကျလားအဲ့တော့မဲ့လာတယ်ဆိုတော့သူကလေးကပါဏိတာမိဝဲဆိုတော့ဒကာဓမ္မတို့လူမက်ကလူမက်ဖြစ်တဲ့တဏှာဥပါဒံကံတွေကမသေးဘူးလားဟောလူမက်ဖြစ်တဲ့တဏှာဥပါဒံကံတွေကဒီကြသေသွားတဲ့တွေ့ဒီဘက်မှာအေဒမန္နမုဒ္ဒမန်ဆိုတဲ့နိဗ္ဗာန်ရတယ်မရတယ်ဒါဖြင့်ဒဂါရမရပညာရှိသည်အနိစ္စဒုက္ခမှုဝဲသောကြောင့်ပညာမဲ့တရားထုတ်ပြောက်ပြီးဒီကလာဒဂါရမတို့နိဗ္ဗာန်ရောက်ဟောဟောကြတာဖရာကပညာရှိသည်မှုဝဲလိုက်တဲ့အနိစ္စကိုမှုဝဲသောကြောင့်ဟုတ်လားဘာလို့ဖြစ်တဲ့တရားတွေချုပ်ဝေသဘောကျလားနေအေကမေလာမုဒ္ဓမာဖြစ်တဲ့နိဗ္ဗာန်ကိုရသည်သိသိချာချာဟောတာဒါလေးပြင်ရှင်နဲ့ကဘာသိင်္ဂါရပါလုံးဖြည့်ဆည်းဖို့လို့ရတယ်ပါရမီဉာဏ်နဲ့ဟောလွယ်ကြလားဗျာအဲ့ဒီမှာဒီအမတားမကိုတော်ကြီးကငါဆေးရမတော့မပြောက်မရှိရတဲ့ဆေးကွာငါဆေးရဒီဘရူတောက်တောက်ပြောက်တဲ့ဆေးကွာလေးပြင်ရှင်နဲ့ဝါရင်ဖော်ဆက်ထားတဲ့ဆေးကွာဩဇာတဲ့အရှိဆုံးဆေးကွာကိလေသာနာတွေအကုန်ပြောက်ခန္ဓာနာတွေအကုန်ပြောက်ဆိုညာဆိုလဲခင်ဗျားတို့ကလိမ့်သေးလို့ပေါက်သေးကမဖြစ်လားဘယ်နဲ့ဖြစ်နေရတကယ်သိလိမ့်သေးလို့နေတော့သေးကပါသေးတယ်သေးကဝန်းနဲ့ဟာရယဝတိပေါ်မှာရောက်ရမယ်သေးဟာရယဝတိပေါ်မှာဒီညံပေါ်ရမှာသဘောပါလားအဲ့ဒါသေးကပါသေးတယ်အဲခင်ဗျားတို့ကလိမ့်သေးဘောတာပြန်နာနဲ့သေးကဝေးနေမဝေးဘူးလားအဲ့ဒါကြောင့်တဲ့ခင်ဗျားတို့ဘုရားသူသူချွတ်လို့မချွတ်ဘူးဆိုတာကိုယ့်ကိုယ်ကဆေးလွဲနေတယ်။တောက်ဆေးတောက်ဆေးနေရမတူ။လိမ့်သေးတယ်သွားသုံးညံသုံးတယ်။တခါကြေကြတော့ဆေးမမြသုံးလိုက်သေးတယ်အဘိဓမ္မာကဘာရဏဆေးမသုံးလိုက်သေးတယ်။ဆေးမသုံးတာကတစ်မျိုးဟုတ်လား။အသုံးမတည့်တာကတစ်မျိုး။ဤကဲ့သို့သောနေ့တွေကြောင့်ဒီပါဠိတော်ဒီတဲ့ဒကာဓမ္မတို့သမဏေကြံရညာတော်လဲနိဗ္ဗာန်သူခေါ်လိုက်လို့တတ်တယ်အကုန်ကျွတ်မကျွတ်ဘူးလားဘယ်နဲ့ကျွတ်မှာပေါ့ဗျာဒီကြည့်ပါလားပါဠိတန်စသေဝနာဟုတ်လားဒီဘက်ကဘာလာဖြစ်တဲ့တဏှာဥပါဒံကံတွေကမထွက်သေးဘူးလားအေးဒါပြန်သူချုပ်သွားလိုက်တဏှာဥပါဒံကံချုပ်ဆိုလို့ရှိရင်ဇာတိဇရာမရဏချုပ်တာဘာခေါ်မလို့အစာဦးဆုံးတော့ဘယ်လိုသုံးမလဲအေးကြမယ်လားဗုဒ္ဓမံသွားဖြစ်တယ်သဘောကျဒါဖြင့်နိဗ္ဗာန်ရောက်တရားဆိုတာသိကြပါလားဒါဖြင့်ဖြစ်ပြကမှုဝဲရမယ်တရားယူတာကမှုဝဲတတ်တဲ့ဉာဏ်ဒီခန္ဓာရဲ့ပေါ်စီရမယ်မှုဝဲရတရားကဖြစ်ပြမှုဝဲရမှာကဉာဏ်ဟုတ်လားအဲ့ဒါပညာရရှိပပဏိကဆိုတဲ့တရားလာလို့လူမိုက်ဆိုတဲ့တရားတွေကဇနဥပါဒံကံသေးတာသဘောကျအဲ့ဒါသူသေးသောကြောင့်အေကြမင်္ဂလာမုဒ္ဒမံဆိုတဲ့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်သူရမြတ်တာများရှိသေးရလားအဲ့ဒါဒီအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ရတယ်ဆိုတာသိကြပါလားဒါပြန်ဒီကရှိကိုပဏိတာနိစ္စသေဝနာဆိုတာဖြစ်တဲ့ရှုလာခိစိတ်ဖြစ်တဲ့ရှုတာဘာဆိုကြမ
ယောက်ျားတွေမိန်းမတွေဖြစ်နေမှလည်းဆိုတော့ရှင်ပြေတွေရှုနိုင်လို့ရှင်ရှင်းမလားဒီလောက်ဆိုရင်ခင်ဗျားတို့မင်းလားသုံးတယ်ပဲနိဗ္ဗာန်ရောက်တော့ပါပြီဒကာကျော်ရောက်တော့ပါလားရောက်တော့ပါပါရှင်းပြီနော်ကဲဒီရင်တော့ပါအောင်